အားလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာစာရေးသူအောင်သိန်းဝင်းရေးသားထားတဲ့ဖုန်းကြီးယူနဲ့လေလူးဆိုတဲ့ဇာတ်လမ်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာနားဆင်ခန်းစားကြည့်ကြပါအောင်ခင်ဗျာဘာလို့စကိန်းနာတချိန်ကပခုတ်ကူနယ်တဝိုင်း၌ကြော်ကြားခဲ့တယ်ကောင်းသောသတင်းနဲ့ထင်ပေါ်ကြော်ကြားခြင်းတော့မဟုတ်ဖုန်းကြီးယူကြီးဟုသာဖုန်းကြီးပုံစံမြင်ကတစ္ဆက်ကလေးမှကြီးညိုစရာမရှိအထင်ကြီးစရာတကွမမြင်တောထွက်ရဟန်းကြီးပုံညနာကရှုပ်ရှုပ်မဲ့မဲ့မဲ့ခွက်ခွက်အသားညူညူပိမ့်ပိမ့်ပါပါမျက်လုံးပြူးပြူးအရက်ပူးပြက်ပြက်ဥပဒိယုတ်ကပြောင်းချောချောဖြဲဆက်ဆက်စကားပြောတော့တောင်စင်ရေမရအဆက်အဆက်မရှိတင်ငန်းကကဘူကယူညစ်ထေထေဆုပ်ဆုပ်ပြက်ပြက်တင်ငန်းတစ်ထည်လုံးမီးလောင်ပေါက်အဖာအထေးအစွန်းထင်းကွက်နဲ့သူ့ပုံကြည့်ကအော်နှလုံးနာကျင်စရာသူ့ကိုတွေ့လို့လျင်တောရကြောင်သုံးမင်ထဲကြောင်းလေးနဲ့တကယ်မိုးထယံကမလုံမချုံခန့်နှိမ့်နှိမ့်ကြောင်းဝိုင်းထဲတွင်ထုံးတင်ကန်ဖူးဖွေးနဲ့ကိုးတောင်ပြည့်ဈေးကြီးတစုတော့ရှိတယ်တိမ်တော့မရှိသူကနေ့စဉ်ဆုံးခံစားတယ်ကပ်ပြရမထားမှန်းစွန်းခန့်တယ်ခုနအိမ်ခန့်တာမရလျင်ဖုံးမပေးတပိတ်ရေချင်းတောက်တယ်ထိုနေ့ဘာမှမသုံးဆောင်ရတော့ပတ်တပိုင်ဖုံးပေးတယ်ဤသို့ချိုးချံချွေးတာအစင်းရဲ့အငတ်ခံတယ်သူပိုင်တင်ကန်းပစ္စည်းများများဆဆမရှိတင်ကန်းသုံးတယ်အိုးတလုံးဖြာတစ်ချက်ကြေးစီတစ်ခုပဲရှိတယ်ခေါင်းအောင်တစ်သားတုံးတစ်ခုနဲ့သူကလူတွေနဲ့လက်ပွန်တသိရင်းရင်းနှီးနှီးမနေလူအများစုသူ့ကိုချင်းကပ်မှဆိုးရိမ်တယ်အထင်ကြီးမှကြောက်တယ်သူ့ကိုအထင်မြင်သေးပြီးဘသူမှအနာမကပ်စေခြင်းတခါတလေမျက်စိလဲပြီးရောင်မှကပ်သူများကိုအနာမနေနိုင်အောင်ဘေးပြောဘူးတော်နဲ့လွတ်တက်တယ်သူ့ကျင့်စဉ်ကနေ့စဉ်တမထထိုင်းတယ်အဋိဌံဝင်းနေပရိစိတ်တယ်ယဟန်ဝိနီတိတ်ခါနဲ့အညီတော့မနေတတ်တိမ်မဝင်ဥပုံမပြုဒေသနာမကြတခြားယဟန်များနဲ့ရောထွေရှက်တင်မနေတီးကြနေတယ်ထို့ကြောင့်သူ့ကိုဖုံးကြီးခေါ်ရမလားရသည့်ဆိုးရမလားကိုရင်ကြီးပဲပြောရတော့မလားမသိတဏှာရဲဆွဆွမြဲမြဲမနေခြေထောက်ဘွေးပါလီရော့သလားမသိဟိုဒီအနှံ့ရှောက်သွားတတ်တယ်တစ်ချိန်ကလူဝတ်ကြောင်ဘဝတွင်သူ့အမိကဖိုးရှုပ်ရုပ်သေးလူရှင်တော်ကြီးယခုအများမြင်တွေ့နေသည်ကဖုန်းကြီးယူကြီးဘာတော်စကိန်နာတဲ့သူများတတ်သူအယူသူမှစမ်းတယ်ဘာရောစကိန်ထားကလူတွေနဲ့အပေါင်းအသင်းမလုပ်ရင်းရင်းနှီးနှီးမနေတကားရင်ဆရာရင်မထားလူတွေချင်းကပ်မခံသူ့တကိုယ်ရီတကားရနေတယ်သူ့စိတ်ထင်ရလှက်ပတ်သွားလာနေတယ်ဗဇက်ကလည်းထင်ရရှောက်ပြောနေတတ်တယ်တနေ့မနက်စောစောအကျော်ဆန်ရှိပေါ်လာတယ်အကျော်တဲ့အတော်ကြီးအကျော်ကျော်နေစဉ်ဘာရောစကိန်ထားကဓမ္မကြီးအကျော်အလှခံပါတယ်အကျော်တဲ့အတော်ကြီးဟာအတန်လာရဖက်တစ်ချက်မျက်လုံးဆွေးကြည့်လိုက်ပြီးဘာလို့စကိန်နာမှန်တိတဲ့အခါပမာမခန့်ဂယုမဆိုင်ဟန်နဲ့ဈေးဦးတော်မပေါက်သေးဘူးခုမှစကြော်တာကိုတော့ကိုတော်ဆွမ်းရင်အိုးကင်းနဲ့ကြိုက်တလောက်နှိုက်ယူစားဟုအပြောင်အပြက်ပြောလိုက်တယ်တကယ်ပြောတာလားဓမ္မကြီးဒါဖြစ်ကောင်းပြီလေစားရသေးတာဘောဟုပြောပြောဆိုဆိုစီတယ်ဦးစီဘူးတဲ့ဟာအကျော်များလက်ဖြင့်နှက်၍တကြွန်းကြွန်းကောက်ဝါနေတော့တယ်အကျော်သည်အတော်ကြီးမျက်လုံးပြူးသွားပြီးဗစက်အဟောင်းသာဖြစ်သွားတယ်စီဘူးမဟုတ်ဘူးသူ့မို့မပူတဲ့အလားတခါကလည်းဘလောစကိန်နာရွာထဲပေါက်ချလာတယ်အိမ်တိမ်ဝိုင်းထဲတွင်သူ့အလိုရှိတဲ့ရှားတက်တိုင်ကြီးကိုတွားမြင်တယ်ရှားတိုင်ကြီးမှာတော်တော်ကောင်းတယ်အခွန်နှွားပြီးရွေစဲဖြောက်ဆင်းနေတယ်လုံးပတ်လေးထွာဆိုင်ကန့်ရှိမယ်အနှစ်ကြီးပဲအရှိ14,000နီးပါးခန့်ရှိတယ်ဘာလို့စကိန်နာကတိရွေနေသူနာလာပြီးတကားကြီးအဲ့ဒီတစ်တုံးကြီးမလူချင်ဘူးလားဖုန်းကြီးအသုံးလို့လို့ရောက်ရင်လည်းတန်ရာတန်ကြီးပေးဝယ်ပါမယ်ဘယ်နဲ့လဲအမေကိုအဆိုပါလူကတိရွေနေရင်ဖုန်းကြီးတစ်ချက်မော့ကြည့်ပြီးပမာမခန့်အထင်မြင်သေးစွာဖြင့်ကိုယ်တော်ထမ်းယူနိုင်ယူသွားလေလို့ပြောမိတယ်
ကောင်းပြီလေဒကာကြီးတကယ်ပြောတာနော်ဟုတို့တို့ပြောပြီးရှားနှစ်တုံးတန်ရှည်ကြီးကိုအသာလေးထမ်းမှထွက်သွားလေတယ်ယူနိုင်ယူလေးဆိုတဲ့ဒကာမှာအံ့အားသင့်ပြီးပါဇက်အဟောင်းသားနဲ့ကြံခဲ့တယ်တနေ့တော့အခါဘလောစကိနာအဒုတ်ပြီးဓာပီးသည်ဆိုပြီးရွာထဲကအယက်သမားလူရန်ကားတစုသူနေထိုင်တဲ့ကျောင်းရောက်လာကြတယ်။ဘာလို့စကိန်းနာကဘာကိစ္စရှိလို့လဲတကားတို့အမေကိုသူတို့အုပ်စုတွေကခေါင်းဆောင်ဖြစ်ဟန်တူသူကတပည့်တော်တို့အရှင်ဖျားစီကဒုတ်ပြီးဓာပီးစီအဆောင်လက်ဖွဲ့တောင်းကျင်လို့ပါဖျားလို့ထိုသူအပြောကိုဘာလို့စကိန်းနာကသဘောကျ၍တဟားဟားနဲ့ရီမောပြီးဘယ်လိုလူကကျုပ်ကိုကြောက်ချချွန်တွန်းလှုပ်လိုက်ပြန်ပြီလဲကျုပ်မှာဘာအဆောင်ဘာလက်ဖွဲ့မှမရှိဘူးဟိုပြောကိုမကျေနပ်၍သူတို့အချင်းချင်းမျက်စာပြစ်အချက်ပေးပြီးဘာလောစကိန်နာကိုကျိုးများဖြင့်အထက်ထက်ချီနှောင်ပြီးဝိုင်းရိုက်တော့တယ်ဘာလောစကိန်နာကသူတို့လှုပ်သမျှဘာမှပြန်မပြောငုတ်ခံတယ်ခွန်းတုံမပြန်ငိမ့်ခံတယ်တော်ကြပါတော့မပြောကြောက်ပါပြီမဆိုးသူတို့စိတ်ရှိတိုင်းရိုင်းနှက်ကပြစ်ထား၍ကျောင်းပေါ်သူတို့လူချင်းရာမှွေနှောက်ရှာပြီးကြောခိုင်ထွက်သွားကြတယ်။မကြမီသူတို့အပြန်လမ်း၌ဘာလောစကိန်းနာကိုခြေလက်တို့၌ကျိုးမရှိပဂတိအကောင်တိုင်းဘာဒံယာဒံချက်မှမတွေ့ရပဲမြင်တွေ့ရတယ်။ညနာကတီတီနှစ်သူတို့အတော်အံ့ဩကြောက်လန့်သွားကြတယ်။နောက်တစ်ခုအတွေ့အကြုံမှာမြစ်တစ်ဖက်ကူးတော့မဲ့ဂရုလေးကိုဘာလောစကိန်းနာကတားဆီးတယ်။လေပေါ်၌လူအပြည့်သူကအရေးကြီးကိစ္စရှိနေပြီမဖြစ်မနေလိုက်ပါရမယ့်အကြောင်းမြစ်တာရက်ခံတယ်။ထို့ကြောင့်လေသမားကစီးကွင်းပြုတ်တင်ဆောင်ခဲ့တယ်။ဘာလို့စကိန်းနာကလေပေါ်၌ဗဇက်ကငင်းငင်းမနေတောင်ပြောမြောက်ပြောနဲ့တောင်စင်ရေမရတွေပြောနေတယ်။လေပဲ့ကင်ကလေထိုးသားအနာခေါ်ပြီးတော့တူတူတိုက်မင်းတယ်။ပြီးတော့ဖုန်ကြီးယူကြီးဘာလို့စကိန်းနာကိုလေလူးချင်အောင်ဆောင်ပြီးရေထဲတွန့်ချခဲ့တယ်။ဘာလို့စကိန်းနာကမြည်ရေလဲတွင်ရုပ်ချီပေါ်ချီနဲ့ကြံရစ်ခဲ့တယ်။သွားပြီ။ဇက်သိမ့်ပြီ။အယူကြီးဝစ်ကျွပြီ။ဘာတတ်နိုင်သေးတုံး။လေသမားကြီးဘဝခက်ပြုံးပြုံးအောင်မြင်ဝင့်ကြွားဟန်။သို့တော်သူတို့လေကန်းဆိုင်တဲ့အချိန်၌ကုန်းမော်ကမ်းမာထိတ်တွင်ဘာလို့စကိန်းနာလူလာခောက်ပြန်လမ်းလျှောက်လျက်စောစောကသူမဟုတ်ပုံမျိုးတင်ငန်းစားပင်ရေးမဆိုးဘာမှမဖြစ်ခဲ့သလိုလေသမားနဲ့ခီးတယ်များအတော်အံ့ဩကုန်ကြတယ်ထိုအဖြစ်အပျက်များဖြစ်ပျက်ခဲ့ပြီးတဲ့နောက်ထိုနောက်၌ဘာလောစကိနာပျောက်ချင်းမလားပျောက်သွားတော့တယ်သေသလားရှင်သလားထွက်ရပေါက်သလားအသေးထွက်သလားအရှင်ထွက်သလားဝိဇ္ဇာလားမသိကြတော့သို့တော့တစ်ချိန်ကဘာလောစကိနာကိုယခုမြင်တွေ့နေရသူကအောင်လံမြို့နယ်မြို့လှသူမပန်နဲ့အိမ်တော်ကြခဲ့တဲ့ပခုတ်ကူသားပယံစရာထွန်းလိုက်ပြီဖြစ်တယ်။ဘာလောစကိန်းနာကိုယ်တိုင်တော့မဟုတ်။ဖုန်ကြီးလေးဥကုသလကိုဓာတ်စည်းနေတဲ့ဓာတ်စည်းဝိဇ္ဇာအဖြစ်နဲ့သား။ဘာလောစကိန်းနာကဲ့သို့နေရာအတီတကြမနေဖိမမြဲ။မြင့်အနောက်ဖက်ကန်အင်းမရွာတွင်ចောင်းထိုင်တယ်။ရွှေမန်းတော်ရိုးကြကုံရွာတွင်ចောင်းရှိတယ်။အောင်လံမြို့ကိုသိန်းကုံဖျားတွင်သတင်းတုံးတယ်။နယ်လှည့်သာသနာပြုဖျားတည်နေတဲ့ဘာလောစကိန်းနာဓာတ်စီးနေတဲ့ဘုံကြီးဥကုသလကယခုအခါအသက်68နှစ်ကျော်ပြီသို့တော်အသက်20ကျော်လူငယ်လေးအလားသူ့ရဲ့ဘက်ဆိုင်ကယ်နောက်ကမတ်တက်ရက်စီးနေစေမိစ္ဆာတို့လမ်းဝဲဝိဇ္ဇာတို့အစွမ်းပြနေပြီကော